Okay TVH ဆက်နေကြိုဆိုပါရယ် January လ10ရက်နေ့ဆိုလို့ရှိရင် CES 2019စတော့မှာပါဆိုတော့ CES ဆိုတာဘာလဲ CES 2019မှာဘာတွေရောမြင်ရဖို့ရှိလဲဘာကြောင့်ကျွန်တော်တို့ CES အတွက် excited ဖြစ်တဲ့လဲအဲ့ဒါတွေကိုပြပြပေးသွားမှာဖြစ်ပါတယ်လောလောဆယ်မှာတော့ထမင်းမိုးလေးပတ်စံရှာလိုက်အောင်မယ်ဆိုတော့ကြော်ညာလေးကြည့်လိုက်အောင်CES ရဲ့အရှိကောက်ကတော့ Consumer Electronic Show ပါ TV တွေရေခဲတက်တာတွေဖုန်းတွေကားတွေ smartphone တွေ laptop တွေ desktop နဲ့ပတ်သက်တဲ့ဟာတွေအဆုံးပါပဲ technology နဲ့ပတ်သက်တဲ့အကြီးဆုံး show လို့တော့ပြောလို့ရပါတယ်ဆိုတော့ CES 2018မှာပြသွားတာတွေက Razer phone Vivo ရဲ့ပထမဦးဆုံး under screen fingerprint အဲ့တုန်းက next တွေပဲတော့မဟုတ်သေးဘူးဒီတိုင်း fingerprint ပဲပြတာ Huawei Mate 10 Pro အခုဗီဒီယိုကိုရိုက်နေတဲ့ Panasonic ရဲ့ GH5 Fastအဲ့လောက်ဆိုလို့ရှိရင် CES ဆိုတာဘာလဲသဘောပေါက်လိုက်ပြီလို့မျှော်လင့်ပါတယ်2019မှာရောဘာတွေမြင်ရဖို့ရှိလဲဆိုတော့ CES တွေမှာတွေ့နေကြ display technology ကြီးတန်းစီပြီးတော့တပြုတ်ကြီးတွေ့ရမယ်ဆိုတော့ 8K OLED display တွေကတော့ကျွန်တော်တို့ ਨੇ အရင်အလှမ်းဝေးလွန်းနေတယ်ချိန်ညာလဲသိန်းရာခဏန်းတချို့ဆိုထောင်ခဏန်းဆိုတော့အော်ဟုတ်လားချိန်ညာလိုက်တာလားအေးအဲ့လိုပဲပြောနေရုံကလွဲပြီးတော့ဘာမှလှုပ်လို့မရပါဘူးဆိုတော့အမှန်နဲ့ပေါ့ကောင်ဒါပေမဲ့ကျွန်တော်တို့ ਨੇ နီးစပ်တဲ့ foldable phone တွေမှာသုံးလို့ရမယ် foldable OLED display တွေ O ပုံစံ notch ပါတဲ့ဖုန်းတွေအဲ့ဒါတွေတော့တွေ့သွားဖို့ရှိပါတယ်ပြီးတော့တေချာသလောက်ရှိတာ Samsung ရဲ့ display ကနေပြီးတော့အတန်ထွက်မဲ့နည်းပညာကိုလည်းတွေ့ရနိုင်ခြေရှိပါတယ်ဆိုတော့ဖုန်းပိုင်းမှာတော့ major player တွေကတော့အများကြီးပြဖို့မရှိဘူး Sony တို့ HTC တို့ကနေပြီးတော့သူတို့ရဲ့ဖုန်းအသစ်တွေထုတ်ပြသွားနိုင်ခြေရှိပါတယ် laptop ပိုင်းနေနဲ့မှာတော့ Nvidia ရဲ့ RTX graphic တွေကို laptop မှာရောက်လာတော့မှာပါMicrosoft, Dell, Lenovo, Razer သူတို့ရဲ့ booth တွေလည်းရှိတဲ့အတွက်အဲ့ဒီ company တွေကနေပြီးတော့ laptop အသစ်တွေလည်းမြင်တွေ့ရဖို့ရှိပါတယ် PC သမားတွေအတွက်လည်း AMD ရဲ့ Ryzen 3 series ပြီးတော့ AMD ရဲ့နောက်ထပ် Vega graphic အသစ်တွေကိုလည်းမြင်တွေ့ရဖို့ရှိပါတယ် graphic ဆိုလို့ Intel ကနေလည်း graphic တွေကြီးညာသွားနိုင်ပါတယ်တည်တော့မတည်ကြသေးပါဘူးကြီးညာမယ်ဆိုရင်လည်းတန်းပြီးတော့ရောင်းမယ်လို့တော့ကျွန်တော်တို့မထင်သေးပါဘူးဘာပဲပြော GPU လောကမှာ major player နောက်တစ်ယောက်အသစ်တိုးလာတော့မှာပါအဲ့ဒါတော့တည်ကြပါတယ်ပြီးတော့10 core 20 thread Intel CPU ကိုလည်းမိတ်ဆက်သွားနိုင်ပါတယ် mainstream မှာပါဆိုတော့အဲ့ဒါလေးကိုတော့မဖြစ်ပါစေလို့ပဲမျှော်လင့်ပါတယ်ကိုယ်နဲ့9900ကလေးဝယ်ထားတာဘယ်တော့မှမကြသေးဘူးဆိုတော့ CES 2019ပြီးသွားပြီဆိုလို့ရှိရင်တော့ CES မှာကြီးညာခဲ့တဲ့ဟာတွေကို highlight ပြန်လုပ်ပေးသွားဖို့ရှိပါတယ်အဲ့ဒါကြောင့်မို့လို့ TVH Labs ကို like and see first လုပ်ပေးထားလို့ရပါတယ် okay နောက်နေ့မှတွေ့တော့